ပေးတာအားလုံးမင်္ဂလာပါရှင်မြင့်ကျူချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့ကာတွန်းကွန်ရှစ်တူပြည်ရဲ့စင်စုရွာကလူတွေချောင်းဆိုတဲ့စာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်စာအုပ်လေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ကျူချန်နယ်လေးကို Like and Subscribe နှိပ်သွားပေးကြဖို့တောင်းဆိုချင်ပါတယ်ဒါရောက်အားပေးတဲ့ပေးတာအားလုံးကိုကျေးဇူးတင်ပါတယ်ရန်ကုန်မြို့ကိုခြေချမိပြီဆိုတာနဲ့ရန်ကုန်မြို့ရဲ့အငွေ့တက်ကလေးတွေကိုပလူယိုစတင်ခန်းစားလိုက်ရပြီပေါ့ရန်ကုန်ဆိုတာလက်ရှိတွေထဲမှာပဲတွေ့မြင်ဖူးခဲ့တာခုမှပဲကိုတိုင်ကိုကြောက်ရောက်ဖူးခဲ့ပြီဖူးဆင်းမဲ့သူကမြင်မြန်စင်တက်မဲ့သူတွေကတော်တော်လတ်လတ်လောက်ကြဗျာရှေ့မှာစစ်စေးရေးတွေရှိတယ်တဲ့ဟေးအော်ရန်ကုန်ယောက်ျားလေးပဲရမယ်ဆွဲဆရာကြီးဆွဲဆရာကြီးကားမတိုင်းမှာငိုင်းနေလို့မဖြစ်သေးဘူးသွားလို့တဲ့ခီကိုစီးရမယ့်ဘတ်စ်ကစုံစမ်းပြီးတော့စီးမှာပဲရေခဲကြီးရောင်းတဲ့ဈေးတွေကိုမေးပြီးဘတ်စ်ကစီးဖြစ်ခဲ့တယ်။ဟိုကားကိုစီးရမှာစင်မတ်မှတ်တိုင်ကိုကြိုပြီးပြောနော်။ကျေးဇူးပဲ။ရန်ကုန်မြို့ကိုမရောက်ဘူးတဲ့ပလူယိုးခမညာရန်ကုန်ဆိုတာခုမှနှစ်ဖူးတွေ့ဒူးတွေ့ဆိုသူတို့တိတ်ပါပြီတော့ဒူးပေါ်တက်ထိုင်ရသလားဟဲ့ sorry အတော်ငါ့ကိုအတော်နဲ့နေရုပ်နဲ့ငါ့ရုပ်နဲ့ရှင်ကြည့်စမ်းခွန်အိုရှိကိုသေကာနဲ့ရုပ်ကြီးနဲ့သေနာကငါ့ကိုများမစင်ရိုင်းကိုဖနှောင်းနဲ့ပေါက်ထားတဲ့မျက်နှာငဖောင်ရုပ်မိညိုက်ထားတဲ့ကိုလုံးနဲ့ကောင်ကငါ့ကိုဖျားဖျားငါတော့ပြဿနာပဲငစိမ့်တဲ့ထင်တယ်အမျိုးသမီးကမကြည်မချမ်းနဲ့တပြစ်တက်တော့ပြောတာပေါ့ကဲတော်ကြပါတော်ကြဒီကတော်ကလည်းတော်ဘာဒီကကိုငစင်ရိုင်းကလည်းဖနှောင်းနဲ့အဲ့လေရင်စည်းကလေးမဆပါဘောခမရဟုတ်ဟုတ်ကဲ့ပြီးမယ်နော်ပြီးမယ်ခဏဒီကားကိုဆက်စီးဖို့မသိတော့ဘူးဟာခမရိုင်းလာကြည်လားကားကတောင်းတာပစိုးချွတ်ပြီးတော့ပြောပြရင်လည်းကျုပ်တို့ကားစပယ်ယာတွေပဲလွန်ရကြမယ်ကားကပေးမလို့ပတ်ဆက်နိုင်နေတာဟာဒီမှာကပိုင်းနိုင်ကြောက်လို့ပါရှက်အင်ကြီးအောက်စာမှာအိတ်ချုပ်ပြီးပတ်ဆက်ကိုအိတ်တဲ့ထဲအပေါ်ကတွေ့ကျိတ်နဲ့ချိတ်ထားတာကိုရှေ့မတ်တိုင်မှာဆင်းမယ်မီးပွိုက်ဖြတ်မယ်မီးပွိုက်ကရုတ်တရက်ညီသွားတာကြောင့်ကျူဤဟာဟာဟာအနနနနသေပါပြီတော့သေပါပြီဟိုဟိုဟိုနင်ငါ့ကိုလက်စားနင့်ကိုလက်စားချင်ရမှာကြည်နဲ့နိုင်မယ်လာခဲ့မတော်တဆဖြစ်အောင်မလီကဲတော်မူကြပါအောင်အဲ့ဒီလူကိုဖမ်းမိကြပါရှင်ကပိုင်းနိုင်ထင်နဲ့ဟိုက်လူအုပ်ကြီးပြင်းရင်လွှမ်းရင်နဲ့မိရထားဂုံးကြော်ထားပေါ်ရောက်လာခဲ့တယ်ချက်ချပြတီးကွာဆော်ပြခမားတို့မှားမယ်နော်ကြုံနာမကတ်ကြနဲ့တခိုးကလူမိုက်စကားပြောနေပါလားကြာမကတ်နဲ့မကတ်နဲ့ဆိုရက်လို့ပြောနေတာမကြဘူးလားမရက်ရင်ပြစ်ထဲလိုက်ရမလားကြောက်ဆုံးမဆုံးနဲ့နော်အမ်လစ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 ်နောက်ကလိုက်လာတဲ့လူအုပ်ကြီးမှနောက်ကြောင်ပြန်လှည့်ပြီးပြေးကုန်တာပေါ့ဖူးတော်ပါသေးရဲ့နှုတ်မဆိုရင်ဒီလူတွေကြားထဲမှာအသက်ပြောက်သွားနိုင်တယ်နည်းနည်းလေးမှခုခံမှုမစိုးစားပါနဲ့ဗုဒ္ဓသူတို့ကလုံးတည်တည်ကြကြစာပွေစစ်ဆေးကြစမ်းမတင်ငါဖို့ရတည်င်းအတိကျရထားတယ်ပြီးတဲ့သူရှိလို့တောင်းဝရရှာမှာဗျာဘာမှမတွေ့ဘူးဆရာအသေးချာရှာချပါဗျာဒီလူအိတ်ထဲကိုနှိုက်ပြီးခြံရောက်လိုက်တာတော့အမှန်ပဲလူကိုအန္တရာယ်ပြုနိုင်တဲ့ပောက်ကွဲစေတတ်တဲ့ပစ္စည်းတစ်ခုခုပါလာလို့သာလူအုပ်ကြီးကိုအန်တုရဲတာပေါ့ရှင်းနေတာပဲပောက်ကွဲစီတက်တာဆိုလို့ဟောဒီ၄မျိုး၈၀ရက်စားဘူးပဲတွေ့တယ်ပြစ်ထက်လိုက်ရမလားဆိုပြီးတော့ချိန်ချောက်လိုက်တာဘာလက်နက်အားကိုနဲ့လဲအဲ့ဒီပစ္စည်းဘမလဲမှန်မှန်ပြောခမရဒီဒီလိုပါဘာပစ္စည်းမှမရှိပါဘူးကျုပ်ကျုပ်ကျုပ်လူကောင်းပါဗျာယုံပါဘတ်စကားပေါ်မှာတွေ့ကြုံခဲ့ရတဲ့အဖြစ်ပြက်အလုံးစုံကိုတလုံးမကြံပြန်ပြောပြလိုက်တာပေါ့ကပိုင်းနိုင်လို့ထင်ပြီးတော့လိုက်ချလိုက်တဲ့လူအုပ်ကြီးကိုမြင်တော့ဒီလူတွေငါ့ကိုလူမှားနေပြီရှင်းပြနေလဲလိပ်ပတ်လေမှာမဟုတ်ဘူးဒီတော့ရွေးစရာနီးလန်းကတစ်ခုပဲရှိတော့တယ်လေဂုံးသရားဘုတ်ကနေဒိုင်းမင်းပစ်ထဲဖို့ပဲကျွန်တော်တာအမြင့်ကြီးပဲပြေးစရာမင်းမရှိတော့တဲ့အစုံလိုက်လာတဲ့လူအုပ်ကြီးကိုရိတ်ရိတ်ရင်ဆိုင်ပြက်လန့်မိတယ်သူတို့ရှစ်တိုးရဲ့တိုးကြည့်လေရှစ်တလန်းကိုတိုးလိုက်တာနဲ့ကျုပ်ကဒိုင်းမင်းပစ်ထဲလိုက်ရုံပဲအောက်ကိုအေးကျုပ်တစ်ခုခုဖြစ်သွားတဲ့အချိန်ကြာမှာဒီလူတွေမှားမှန်းသိပြီးနောင်တရသွားကြမှာကျုပ်ကသူတို့ထင်သလိုက
ကပိုင်းနိုင်မဟုတ်ဘူးလေ။တမာဒေဝနှစ်ကောင်းနှစ်မျက်တွေကကျုပ်ဘက်မှာရှိနေတယ်ထင်ပါရဲ့။လိုက်လာတဲ့လူတွေလှဲ့ပြီးပြေးတော့တာပဲ။မပြေးလေကျုပ်ကဂျွန်းပစ်ချလိုက်မှာ။ပစ်ထဲလိုက်ရမလားဆိုတာဂျွန်းပစ်မှာကိုပြောတာပဲ။ဖွီး။ကဲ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 ။နောင်ကြီးကရန်ကုန်ကမဟုတ်ဘူးဆိုတော့ကျုပ်တို့ဘာအကူအညီပေးရမလဲပြောပါ။ကျွန်တော်တို့ရဲတပ်ဖွဲ့ဆိုတာပြည်သူတွေကြုံတွေ့နေရတဲ့ဒုက္ခကိုဥပဒေပေါင်းတွေကနေပြည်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 ကူညီဖြည့်ရှင်းပေးနေပါတယ်။နောင်ကြီးရဲ့အခက်အခဲကိုလည်းကူညီဖို့အသင့်ပါပဲ။ဟုတ်ပြီဒါဆိုရင်အခုချိန်ဟာရဲနဲ့ပြည်သူကြီးပြူစွာလက်တွဲပြီးအခက်အခဲမှန်သမျှပူးပေါင်းဖြည့်ဆင်းရှောင်ရွက်နေချိန်ပေါ့။အေးဖြာကျုပ်သွားရမယ့်လိမ့်စာ။လိမ့်စာဆိုင်ရွက်ကဘယ်ကျခဲ့တယ်မသိဘူး။မရှိတော့ဘူးဗျ။လိမ့်စာအတိအကျရှိမှကျွန်တော်တို့အနေနဲ့အတိအကျကူညီလို့ရမှာအဲ့လိုမလုပ်ပါနဲ့ဗျာကျုပ်စာရွက်ကိုကူရှာပေးကြပါလားရဲရရှိကြီးရဲ့သူပဲခုနကကူညီမယ်လို့ပြောပြီးငိုတော့ငုံမငိုလိုက်ပါနဲ့ခင်ဗျာကြည်နှံ့အောင်ဆောင်ရွက်ပေးပါမယ်ဒီနီနာတဝိုက်မှာပဲရှိရမယ်ပလွေယူဖတ်ကြကြံခဲ့တဲ့စာရွက်ခောက်ကလေးကိုတစုံတစ်ယောက်တော့သူကောက်ယူသွားပြီဆိုတာဘဒူးမှသတိမထားမိကြခမားဆိုင်ရဲ့ကိုတော့မှတ်မိမှာပေါ့နော်ဒီမှာသူ့အိတ်ထဲရှာကြည့်အောင်ယော့အသေးအချာရှာမတွေ့ဘူးဗျဒုက္ခပါပဲရဲရရှိလူကြည့်မင်းနဲ့ကိုအားနာစရာကောင်းနေပြန်ပြီဒီတော့ဒီလူကိုကျွန်တော်ပဲတောင်းဝန်ယူပြီးတော့ကူညီလိုက်ပါမယ်အချောင်းထုရင်ဆက်သွယ်လိုက်မှာပေါ့โอเคပြို့ရက်ကွက်ကလေးတစ်ခုရဲ့အိမ်နဲ့စုစုကလေးတွေကိုရောက်လာခဲ့တယ်ရောက်ခါနေပါပြီကွာအင်းဒီလူကြီးကငါရဲ့ကယ်တင်ရှင်ပဲဒုက္ခရောက်နေချိန်မှာနွယ်ပင်တမင်ဟာအင်မတန်အရေးကြီးတာပါပဲလေဒါငါရဲ့အိမ်ပဲဘာမှအားနာစရာမလိုဘူးဟုတ်ဟုတ်ကဲ့ငါကတကူတဲ့သမားငါစီမှာတော့ငါစားသလိုစားရမယ်ငါနေသလိုနေရမယ်ကွာဒါပဲပြီးရင်မင်းရန်ကုန်ကိုလာရချင်းအကြောင်းရင်းကိုမချွေးမချံပြောပြဖို့ပဲလိုတော့တယ်မမေ့နဲ့နော်ကျုပ်ရည်ရွယ်ချက်ကအဲကျုပ်တို့ရွာသားတယောက်ကိုလက်ရှာတာအဓိကပဲကိစ္စကတော့အဲအဲ့ဒီလူနဲ့တွေ့မှပြောလို့ဖြစ်မှာပါအဲ့ဒီလူကရွာကနေမြို့ကိုတက်သွားတာအနှစ်30ကျော်ရှိသွားပြီရွာမှာကလေးကစာတိုပေစာလေးတွေရေးစာရေးနာရှိလေတော့နိုင်ငံကျော်စာရေးဆရာဂီတစာဆိုကြီးတယောက်ဖြစ်နေရှာပြီပေါ့လူကိုယ်တိုင်မတွေ့ဘူးပေမဲ့ကျုပ်အင်မတန်လေးစားတယ်ဗျာတကယ်နေအောင်ကွာဒါဆိုမင်းပြောတာဂီတဆာဆိုမောင်မီကြီးများဖြစ်နေမလားစဉ်းစားစမ်းဟာဟုတ်တယ်ဟုတ်တယ်ပြုသူ့ကိုတိလိုက်ရင်သူနဲ့တွေ့ကျင်လို့ဗျာကူညီပါခမဒါဆိုရင်ရှာမနေနဲ့တော့မောသွားလိမ့်မယ်ခမဟုတ်ပါပြီဒီလောက်ဆိုရင်သဘောပေါက်ပြီသူလူပြည့်မှာမရှိတော့ဘူးဆိုတာပေါ့ဟွန်းခဲလေသမျှသိရကြပြီခွင်းအဖြစ်ဆိုးလာကြည်လားကိုမြကြီးရဲ့ဘုဒ္ဓဒီနေ့ရွာကဖျားပွဲမှာကိုရက်နဲ့ကိုဆက်ဆိုပြီးကိုရွာသားရေးတဲ့ဆက်ကိုစင်နေကပြမယ်ဆိုတဲ့စိတ်နဲ့အားခဲ့ပြီးလာခဲ့ပါတယ်ခုတော့အမေမင်းကိုမြေကြီးရဲ့မနှက်ကပဲအကောင်းကြီးရှိသေးတယ်ဘာယောဂနဲ့လဲမသိဘူးကျုပ်ရွာပြန်မျက်နှာပမလာဖြစ်ရပြီပေါ့ရွာရောက်ရင်ဘလို့ပြောရမှာတော့ဖျားကိုမြေကြီးဘာဖြစ်လို့လဲဗျာရင်မရှိတော့ဘူးဗျာမရှိတော့ဘူးอ๋อคุเมียคุเปี่ยวซูซูโรเบ้นอแพ้ไว้ลงมาโกเมียจี้อสาอะยะตมะโกพูจูเตติ่นนาบาโยคะเนี่ยแหละบาโยคะเนี่ยมันไม่ตีไล่ยะบาบุเปียเตชาอ๋อไม่ไปบ่มั้ยบะยกตั้วบาไล่อ๋อโกเมียจี้ตระหวาตะคู่กันตะคู่ลุซวยะไปมาบ่ฮอดเดอุหม่องติ่นเยหึโกเมียจี้บาจอกเตดาเดติ่จินโลเดเฮ้ๆโหตะเยปี้ให้หลูดิဘာဖြစ်တာလဲဘာမှလဲတရဲတရဲတဲ့နေတေဘီပြောတဲ့ကိုမြကြီးနှစ်ဘင်းသားရောက်နေတာတရဲမဟုတ်လို့နှစ်ကြီးတော့လားဟဲ့အမလီမျက်စွာပုတ်တော့ကိုမြကြီးတဲ့ဗျဟုတ်တယ်လေငါကိုမြကြီး my name is မောင်မြကြီးမင်းတွေ့ချင်တဲ့စင်စုရွာသားမောင်မြကြီးဆစ်ဆစ်ပဲဒါဖြင့်ကျုပ်ကိုဘာဖြစ်လို့ရှာမနေနဲ့မောသွားမယ်လို့ပြောရတာလဲဆက်ဆိုင်မြမြတွေ့နေပြီပဲဥစ္စာစာနေရင်မောသွားရုံပဲရှိတော့မှာဗောဟဲ့မဟုတ်ဘူးလားတိမတိပဲဒီကသိပြီးထင်တာဗောအေးကောင်းတယ်မသိတာပဲ
खुदा मेन लव लाई बोंगा ये चो या चो गो फिर भी कोई मेंगा मती बे में मैं हाँ ना गो लशारे सेंजु या दा फिर दे सुरा ना तीने ठारे जो मेन ठोचा के दे सा पीरो श्यामा का ब्यावो सेने प्याजा डबोडा मा जुए ठगलो पी दो अभी हाँ ते हो बाला बलो जना मिले हैं मैंने गाने सोंडू के या बोंगो अच्छे का पियू ठारे ठगे पिये जना बो हाँ मफ़े बूटे ने सलान टाइम मिंदा से या बा मफ़े माबिया मिंदा से ला पड़े सलान हो ला पियू डाबे अरे से या गो कबाइना लाइट अपो लोग ला यो मोगा हाँ हाँ पेपी मले ठासोले पुनोला ओडे जाऊँ का मा ठे तो भी मोगा पने ले मफ़े दे बाबू बिया श्वामा का खराई ने लो पिया बोट कूड़े लोग माम हो बू तराते पुन बोबा डबारे लोग मासो रो टू या डाबो अरे माँ स्वारे का मिना लोग चिन्ह कांडे को पसंद लाइस भी प्याज़ डबो अति ये बो डॉ चो को लंजे बेबी यंगों को लो लाई डा सहयाव सो लो मिना रो जी नो डाबे अखंड प्याज़ सीजी ये लाई नो क्वा के सलान डॉ डॉ गमा आइडिया शिवी डा मबुवाने क्वा ए तराते सो रा का भेगा तरागु प्योर आले हाँ नवीन चांगो प्या भी नवीन याने सेजु या को कूरे तरा सागलो पीजी तो अभी ले भिया श्वालू जी रे ने ने अत्तक लेगा ले या ला डो मंजूए छारे छे श्वा को अत्तक जाऊँ ला रे चाऊँ से आले को बेटू ये चौजा सी यो मुझाओ खुश हो ये नहीं वाटी या फिर ने भी श्वादू या दा ने कम्या चिची ये ने मु अपिये सी जा रे भियो ठेकेरो भाम हो डे चाऊँ कई साली ने ते यो आने ते यो मोंडी जोंशा के जाया रा बो क्वा सीलों ने न्यू डे ने यान यो हा नेचर कलर भी डे तो एक लोग सो मुझाओ सही वन कोई क्या रा बो निभाओ लुजी तो मारे प्योर आ करो पोलों बो जा कोई आ रा सो पोलों सो रा मैं मार यू या आगे जा मार हो डा मैंने भी कहा ने तेरा रे आगे जा नीले पाले पहने थी आउटसाइड मैं ना तो सो रा रे हा तो खो वो तो ना रे बो नाइंडे यो आगो ढाई सो में शौने युवा को मुई तो या सुजा में लुची ना भी नवे युवा ने सेजु या भोगन खाईने का सारा भे न युवा जलोंगा मुई तो या को भी मजा दे ले ठीरो असोंगा मो सोंगे भी कंजा डाबो शुले क्वा शुबु पैसा ग्रेगा टप्पन ने टप्पा घूम तो ना गेरा ए पैपी का नीले चायो तो सेजु का कांड्री को को भी तो मालियो ठीरो नवीन का ले तू गो तू बियां तू ना बो ठीलो ने ना सो पौ भी द्वारे अच्छे ही माँ तो सेजु का टको पो तू ना लो आगो लेगो ने शंगे डेली तो ना ने तो शंगे प्योला इधा ठीबो माँ सेजु द्वारे का मुझे तो यहाँ याद आ रहा बो ठावो नवीन द्वारे का मच्छे में ना पिये भी नवीन ने सेजु सेवन को मु असा निमा योजा योया आगजा फिर दे छोरा इंटा पुए लेलो बियां पुए चेनों कब पुए दी था चेंबा पीरो बी गई हैं ठीलो पे फिर बामले खुदो इंचा जेंत से तो भी अखो खाईने कोलोनी नेचर रुई है अचिन जोड़े जाओ उमे तो डे बे चाबू बारे बिया तो से तो कोई डोला तयोने तयो आगाता ए हो बाओ आगरा रुई मबी म नीन्यो तो अभी आते भी चीनू मिला यहाँ पे क्वा टीचरों आने ने आते सोने नुबिया ने टपट लंगा ने कंप्यूटर में अरे न्या का अटूए को जी ने ऐसा उनके चाबी में ऐलो में प्योना ही वाबू चीनू मुड़े पीने जा रहा को कोपेटू दिया टीवाले को याव लाया चिंगा खलेरे पिन्या ये तो टावों युबो बे तनी मोटे यंगा सादे जाऊंगे का कोपेटू को सीजो ने ले ये चाऊंगा रो शिविदा ए सादे में चाऊंगा डबे सियाले चूजा या में सादे जाऊंगा तो सिंधु या बम्बा वे शीरा होबा नवेंगा खली रुले दिमाबे चाऊंडा जा दे ले तो लीडी का चाऊंगो प्याकुला भी चाऊंडा या रो चाऊंजे नौचा डारो चाऊंबिया डारो दिलो का केरे सियाले ट्विचो या ले में निवा ओं बिया छाऊ उड़ा सी डे मोला सी के डाबो
နဝင်းရွာနဲ့ဆင်စုရွာကြမှာတစ်ချိန်ကတစ်သားတရာရှိခဲ့ဘူးပါတယ်တရွာနဲ့တရွာစိတ်ဝင်ကွဲကြရာကဒီတရာကြီးကိုထိမ့်သိမ့်မှုမဲ့လာကြတယ်ကြတော့တစတစနဲ့ယုံရင်းပြက်စီးလာပြီးတရာကြီးဟာသုံးလို့မရတော့ဘူးအဲ့ဒီအချိန်နေမှာရွာနီးချက်စုပ်ကကောင်းတွေတခြားကရွာသားတွေကလာပြီးတက်ညီလက်ညီနဲ့တယောက်တလက်ဆိုသလိုတရာကြီးကိုဝိုင်းပြီးပြင်ညရဲဆိုပါတော့ဟဟင်ပြင်းတို့ပြင်းစားတွေကိုခွာယူလိုက်ကြတာတက်တက်ကိုပြောင်ရောဆိုပါတော့တရားမရှိပေမဲ့နဝင်းရွာသားတွေကမဖြုံဘူးလှေကိုအားကိုးပြီးရေလန်းခီးကပဲတွောလာကြတယ်လေနားကွဲပါပြီဗျဂလောင်ဂလောင်နလက်ခင်းရဲ့နေရောင်ကြီးအောက်မှာစာသင်ကျောင်းကခေါင်းလုံးပန်သာသာလေးထွက်ပေါ်လာခဲ့တယ်ကျောင်းသား၄၅၆ယောက်ကစာသင်ခန်းထဲရောက်ရှိလာပြီးမင်္ဂလာပါဆရာမင်္ဂလာပါတပည့်တို့ဒါစာသင်မဲ့ကျောင်းသားအကုန်ပဲလားကျန်တဲ့ကျောင်းသားတွေရောဘုဒ္ဓချက်ပေါင်းတာလာနဲ့ခွားစာတို့ကခုလောက်ဆိုရေလည်းမှာဖောင်ပြနေကြတော့မော်ဆရာလေးဟုတ်တယ်ဆရာလေးရဲ့အဲ့ဒီကလေးတွေကဟိုဘက်ကန်းကလာကြရမှာဩအဝတ်စားနဲ့ကျောင်းစာအုပ်တွေကိုပလတ်စတစ်အိတ်တွေထည့်ပြီးချောင်းကိုကိုလုံးတွေလက်ပစ်ကူလာခဲ့ကြရတယ်ဒီဘက်ကန်းရောက်မှာအိတ်ထဲကအဝတ်စားတွေကိုထုတ်ဝေါ့အင်းဒီကလေးတွေဘဝကရင်လေးစရာပါလားနော်เจ้าหมอตรอตาบาปี้นาจาดาโกเมียนอะเปียนเนาะเจ้าหมอมันตัสามะคันอะเตเจ้าตะหมอออนตะบี้โจซาเนาะซาตินกั้นเนมาตะเนตากงลุนตั้วเกบีซาตินยาดาอสินบีเยล่ะบาเคคเคชิเลเสียลีมะชิบาบูอะยินลาเกบูเลเสียตวยกะดอตะบัดเปคันเดเปลี่ยนปี้กงจาดาเบ้บิ่วอ๋อหอกล่ะเอลีปี้เมซูเลปี้จินเสียเบ้เปียတင်မြမှုမရှိတဲ့ရွာနေရွာကြရောက်လာတဲ့နောက်စိတ်ဆင်းရဲစရာတွေတွေးကြုံခံစားကြရှာမှာပေါ့ကဲကြည်စမ်းဆရာလေးခံစားချက်တွေထွက်လာပြီဒီအတိုင်းဆိုဆရာလေးလည်းထွက်ပြေးဖို့ပထမခြေလမ်းဟန့်ပြနေပြီဟုတ်လားပြဿနာတိုင်းမှာအဖြေဆိုတာရှိပြီးသားပါဘလို့ဖြေရှင်းရမယ်ဆိုတာပဲသိဖို့အရေးကြီးတယ်ကျွန်တော်ကလွယ်လွယ်နဲ့အရှုံးပေးတတ်တဲ့ကောင်မဟုတ်ဘူးခမည်းတော်တရော်နဲ့တရော်မစည်းလုံးရဘူးစိတ်ဝင်ကွဲပြားနေတာကမကောင်းတဲ့လက္ခဏာပဲလောလောဆယ်ကလေးတွေပညာရေးနှောက်နေရမယ့်အဖြစ်ကိုထဲမတွက်ကြဘူးသူတို့လေးတွေဒီမှာကြောင်းလွန်တက်ဖို့ခမည်းတော်ခွင့်ပြုထားတာနော်ဆရာလေးကလည်းကလေးဆိုတာအဖြစ်ကင်းစင်တယ်လေဗျာရွာဦးကျောင်းဆရာတော်ကလည်းမေတ္တာရက်ခဏနဲ့ကျုပ်တို့ကလိုက်ရောထားတာအေးဗျာအဖြစ်ကင်းစင်တဲ့ကလေးတွေကိုပြုစုပြုတော်ပေးရမှာလူကြီးတွေတာဝန်ပေါ့ဒီနေ့နဝင်းရွာကခွားစာတယောက်ចောင်းမတက်ပါလားနဝင်းကចောင်းသားတယောက်ကထပြီးချောင်းဆက်မှာငားမြပြီးကြံရစ်ခဲ့တယ်စရာအော်အေးသင်္ကန်းကစမယ်နော်တိတိချာချာမှတ်ယူကြចောင်းကန်းထဲမှာစာသင်ပေးနေရပေမဲ့ကိုပေတူးရဲ့စိတ်ကမဖြောက်ဒီခလေးဘလို့ဖြစ်သွားတာပါလိမ့်အေးလေအခက်ခဲတစ်ခုခုရှိလို့နေမှာပါဟင်ဆရာလေးဒီနေ့ငားတွေတအားကြလို့ငားများနေတာနဲ့ကြောက်မတက်ဖြစ်ဘူးဆရာငားရတဲ့တာဆိုတာဗမာလဲမင်းရဲ့ငားရွာကလူကြုံတဲ့အိမ်ကိုပို့ပေးလိုက်ပြီလေဒီနေ့မြို့ကအဲ့တဲ့တွေရောက်နေလို့သူတို့အတော်ဟင်းစားရှာပေးနေရတာနဲ့နှစ်ဖြစ်မှကြောက်နှစ်ဖြစ်အောင်တက်ပါမယ်အေးပါကွယ်ကြောက်တက်မှမင်းအစာတွေအများကြီးတက်မှကြားလားဟုတ်ကဲ့ခွားစာနင်ဒီနေ့ကြောက်မသွားဘူးဆိုဟုတ်လားမင်းစင်စုသားတွေနဲ့ရန်ဖြစ်လို့လားနင့်ကိုဘာလုပ်လိုက်လဲပြောဘာလို့ကြောက်မတော့တာလဲငါ့ကိုပြောစမ်းဘသူနဲ့မှဘာမှမဖြစ်ဘူးကျွန်တော်ပါတာမတော့တာမမလေးကအော်ကြီးဟစ်ချက်လက်လုံးနေတယ်အမဲနှစ်ကိုစိုးရိမ်လို့မေးတာဟဲ့အမမီးပုံကြီးကလည်းဆရာလေးကိုအားနာဖို့ကောင်းနေပြီဘာလို့လဲဆရာလေးလဲကျွန်တော်တို့ကိုစာသင်ပေးတဲ့ကျောင်းဆရာလေးပေါ့ဟုတ်မအိုးငါမှမသိပဲမသိလို့ပြောမိတာပေါ့အဲ့ဒါကြောက်ခတ်တာဆရာလေးကကျွန်တော်တို့ကိုကျောင်းမမှန်တက်စေချင်တာကျွန်တော်ចောင်းပြတဲ့ကိစ္စလာပြီးမိတာဆရာလေးမှဟိုဘက်ရဒီဘက်ရခွဲကြတဲ့စိတ်တက်မရှိတာအမှန်ပဲကဲပါဟဲ့ပြန်ကြစို့နှစ်ကိုစိတ်ပူပြီးတော့လိုက်လာခါမှပဲလာလာလာအိုးငချင်းတို့ဆန်းငကွင်းရကမိခဲမနဲ့ဆရာလေးတွေ့လာခဲ့တယ်ဆိုခြေသမားဖိုးပိန်ကပြောတာပဲဘာမိခဲမလဲဗျနဝင်းတကြီးရဲ့သမီးလေးရုပ်ကလေးကချော်တလောက်ဇက်ဇက်ကျဲမလေးပေါ့ဘယ်ကနတာမှာသူ့နာမကက်ရေးကြဘူးဒါကြောင့်မိခဲမလို့ခေါ်တာပေါ့ဩမိခဲမတယ်လား
နဝင်းရွာရဲ့ထန်တော်မှာနဝင်းသားပောက်ခေါ်တို့လူစုဝိုင်းဖွဲ့နေကြငါရင်ထဲမှာပူလောင်နေပြီတငယ်ချင်းရဲ့ဥဒဝဖြောဥဒဝလာစမ်းပါဦးထရီတဲကိုတောရက်တွေရောထားတယ်မဟုတ်လားဗာပြဿနာမရှာနဲ့ကွာပင်ကြီးစစ်စစ်ပဲငါရောက်တာမင်းတို့အမြင်ပဲဗာပြောတယ်ဂျန်ကဲတွေရောထားလို့ကြောက်တငယ်ချင်းရင်ပူတယ်ပြောတာပေါ့ကမ်းပါပြီဗျမှန်တယ်အဲ့လီမှားတယ်မှန်တယ်ဆိုတာကဥဒဝပြောတာကိုထောက်ခံတာမှားတယ်ဆိုတာအဲငါရင်ပူတာဂျန်ကဲကြောင့်မဟုတ်ဘူးငါရင်ပူတာမိခင်မကြောင့်အဖိုးကြီးခမားကြောက်မဟုတ်ဘူးတဲ့တွားလို့ရပြီတွားတော့ဘာကောင်တွေလဲကွာမိခင်မကိုငါချစ်ချစ်နေမိပြီကွာမင်းဖွင့်ပြောပြီးပြီလားဟိမပြောရဲလို့ပေါ့ပြောရင်းရင်အခုလောက်ဆိုခေါ်နေတဲ့တော်လေးတောင်ကြံမှာမဟုတ်တော့ဘူးဘာပြောတယ်ဟိုဟိုလေချောင်းမိနဲ့နှစ်ပါးသွားလေးတောင်မှထောက်နေနိုင်ပြီလို့ဒီကိစ္စဘာမှမပူနဲ့လာတို့ပါလိုက်ခဲ့မယ်ခေါင်းကမစင်မချင်းပြောလိုက်မိတာကိုတောင်းပန်ပါတယ်ရှင်။ဘာကိစ္စများပါလဲ။ရှင်မမှတ်မှုမှုဆိုရင်ကျမမတောင်းပန်ချင်တော့ဘူး။သွားတော့မယ်။အဲနေအောင်။ခွားစာကြောင်းမကတ်တဲ့ကိစ္စမဟုတ်လား။ဟုတ်ပြီမှတ်မိပြီ။ဟုတ်ပါတယ်။ခွားစာပေါ့ဂယုဏဒေါတော်နဲ့ပြောလိုက်မိပြီးမှအရန်ကိုအာဏာသွားတယ်ရှင်။ခွားစာတို့ကြောင်းဆင်းလို့ရွာပြန်ရောက်တာနဲ့အင်ကိုတမ်းမပြန်သေးပဲအဘစီဝင်ကြရတယ်။ကြောင်းကဆရာလေးတင်ပေးလိုက်တဲ့စာတွေကိုအဘရှိမှပြန်ရွတ်ပြကြရတာနေ့တိုင်းလိုလိုပဲ။အော်အဘဆိုတာကနဝင်းရွာသူကြီးပေါ့။အဲ့ဒီနေ့ကကြောင်းစင်တော့ခွားစာပါမလာတာနဲ့အဘကစိတ်ပူပြီးကျမကိုလိုက်ရှာခိုင်းတာနဲ့ကျွန်တော်ပီတိဖြစ်မိပါတယ်။တကယ်ပါမျောလင့်မထားတဲ့စကားတွေကြားလိုက်ရလို့ဒီကမမကျမနာမည်ဖြူလေးပါ။မိခင်မလို့တချို့ကခေါ်ကြသေးတယ်။ပြဿနာမရှိပါဘူး။ပြဒနာရှိတာကစင်စုကနဝင်းသားခွဲရတဲ့ကိစ္စပဲအဲ့ဒီလိုကျမခုတောင်းမှနေတာအဲ့ဒီကိစ္စကိုပဲရှင်ခွင့်လွတ်တယ်ဆိုရင်ကျမသွားတော့မယ်ကျွန်တော်ကိုလှေကြုံလိုက်ခွင့်ပြုပါမဖြူလေရှင်ပဲသွားမှာမို့လို့လေအဲဟိုလေဖြူလေးတို့ရွာကိုပေါ့ကဲရောက်ပြီရှင်ဘဒုနဲ့တွေ့ကျင်တာလည်းပြောကျွန်တော်ဖြူလေးနဲ့စကားပြောကျင်သေးလို့ပါကျွန်တော်ဖြူလေးကိုမိခင်မပဝါဘောင်းကိုရက်စားနဲ့ပြုတ်တော့ဘာဖြစ်တယ်ဆိုလားအမေကြီးကျယ်လိုက်တဲ့ပောက်ကောအဘနဲ့တိုင်လိုက်ရဖယ်ပါဒီမှာဧည့်သည်ပါလာတယ်ချစ်ပါတယ်လို့ပြောမှဖယ်ပေးမယ်ငါ့ကိုပြောရမှာမဟုတ်ဘူးဟော်ဒီကကိုကိုပောက်ကိုအမ်ဟဲ့ရောငါငါဘာလဲမင်းမဲမိခင်မကိုချစ်လို့ဆိုဖွင့်မပြောရဲဘူးဆိုလို့လေအော်ဒီလိုလားတေးနာကောင်ပောက်ခေါ်နင်ကများငါ့ကိုဖျားကဲပါကဲဟဲ့အခိုက်ये ज्वारे को अम्यां पी मा बे चा हा अमले मलुए बू लिप मा बे हो शे ना मा भेगा काउन ले भ्या छ पि मति बू भ्यो फोंग अमले क्वक हा स्याली काउ मा तु तुई री ने बा ला तमी तमी बा मा फिउ बा तु तु बे याव दो बदु ले लुयान गा ट्वी ला दिन नो ng လက်ကပြေးမလွတ်ပါဘူးကွာဟွန်းဟွန်းโอ้โหจ้องเสียกูပြောတာပါယဲ့ဟမ်จ้องเสียဘဲကจ้องเสียလဲတို့ရမှာจ้องเสียနဲ့တူလို့တော့မရှိခဲ့ဘူးတာညီညီအပမိနေတာလားဟင်ဟုတ်ပါပြီဒီကောင်တွေသမီးကိုဆေးရွာတွေတုံးပြီးပြုစားထားတာထင်ပါယဲ့သူပြန်သွားတာများလားဒင်းတို့သုံးကောင်ကိုဒီညထိတ်တုံခတ်တာလိုက်နောက်နေ့မှာတတ်ဆိုင်ရာကိုအနှံ့ရမယ်ပြီးရင်သမီးကိုအိမ်ကျမှဖះစင်ဘော်ကရီမတိုက်တက်တိုက်ဟိုက်ဘဲရောက်တော့လေစိတ်မှလည်းမတွေ့ပါလားမမလေးဆရာလေးခေါင်းမသွေးတွေနဲ့ခေါ်လို့လည်းမရတော့ဘူးတိတ်ပြီးထင်ပါရဲ့လောက်ပါအောင်ဗျာဟဲတူတူဘလို့ဖြစ်ရတာလဲဒုက္ခပါပဲခေါင်းမလည်းသွေးတွေနဲ့ပါလားပောက်ခေါ်နင်းနင်းဆရာလေးကိုဘာလုပ်လိုက်တယ်ငါနဲ့လူချင်းဝင်တိုက်မိပြီလဲကြတော့တာပါဟာဘာမှမလုပ်ဘူးအေးအဲ့ဒါနစ်တူခွားစာတို့ကိုစာသင်ပေးတဲ့ចောင်းစရာဟဲငမူးရဲ့ငယူးရဲ့ဆရာလေးတတိယလာပြီလားရှင်စင်စုတကြီးကြွလာပြီခမငါအင်ကိုခေါ်ခဲ့လကွာဘလို့ဖြစ်ရတဲ့နဝင်းတကြီးရဲ့မပြောချင်တော့ပါဘူးဗျာအဖြစ်ကဒီလိုဒီလိုအကြောင်းဆုံးကိုသိရတော့စင်းစစ်တကြီးကဒေါပွားမိတာတော့အမှန်ပဲဒီကိစ္စကိုဘလို့ဖြေရှင်းကြမလဲကဲကျုံနဲ့မှာဖြစ်လို့ကျုပ်တာဝန်ယူပါတယ်ဗျာကဲဒီလိုအလွယ်မပြောနဲ့ခုဖြစ်တာကျုပ်တို့ရွာကကြောင်းစရာနော်ကဲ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 ဒီလိုအခြေတင်ဖြစ်နေလို့ဘာမှထူးမှာမဟုတ်ဘူးဆရာလေးကသူ့တပည့်တွေအပေါ်
ตั้งยองสิ่งชีดาถ้าเจ้าเลยตุ๊ดบีกว้างสาสีกูตั้งยองสิ่งจีจอนเนี่ยลายเงาไม่มีอะไรแม้พี่ตัวยาดาสูบาร์ร์ฮู้ด่าบ่มีบ้ากาตาดมีกูชิดตัวมิวเสียสุราทบีดีกูชิชามาบ่เลยฮึดีรอประตูประตูมาเปิดมิวจ้าไปเนี่ยเสียหน้าทบีเนี่ยตั้งยองสิ่งกูก็มีจริงเดี๋ยวบ่กันจีโร่ยลุงนันเนี่ยสวยมิวจูบลุงนันเนี่ยสวยมิวจ้ามาสูลาบีฮะเปียงดีดี ฮ่าดีกว่าเนาะลุงน้าเว้ยงานเนาะแกบ้าตั้งไงสักการ์ตจีน่ากันสุดรู้เว้ยตุ๊กยอดได้ลุงน้าเนี่ยหุ่นด้วยจ้าสูบยาแต่ยานี่เนี่ยตั้งแต่เปลี่ยนจากเจ้าชีพไปเมื่ออายุ18ปีมาช่วยมูชินี่เลยสูงยี่สิบเอ็ดปีนี่เบ้บ่อ๋อลูกพี่ลูกบ้านเสียยี่อุ้ยจีเย่โจ้จ้าบีร์กูจ้าบีบ้าพี่ नाने से टेंग पी कु ये मखड़ा मामी में लूना ये कुदोगा आकुदान दुकान लेगा शी दे रे तंगे ये सारा घोटो छबी ये तना येरिया डेपना सिंगा मट्टंगे आजा में सियाली का तुरोगाऊं बाबिया तुरोगाऊं नकाऊं मासा भी बा सियाजी ने काऊं में ठेंद्रो दा चीदा सीजे मिरो बिया अता अने ये भीगाने केबी बाबिया लोअ डागो पियो बा เยรียกาลูกาโรมีน้องยีน้องมากงกงเสียมาชีบูสุราพาสุราจ้าบูดาเบเยรียกาวยมีน้องป่าเลือกบากว่าเป็นเนี่ยไก่ท้าสุยเยรียกาวยตะสูน้ำมามีบูซาสูบีซาดาสไลเมชิ้นเสียชิ้นกะเสียกะตั้งไงยี่มวยนังกะจะนอตีเดจ้าดาบรีดาจ้าดาบรีดาสูจีจาวฮัวฮานะฮูเรียนเป้ามันนักเล่าเรื่องตะซีจี หัวเรก็ชี้ที่คลอคลอคลออายุยืนไอเปียวตัวบีเทมาเย่เสียจีเสียจีเอเอเอเสียจีนี่ก็ไอเปียวลูกที่แน่นอนไอเปียวนี่ไล่ดามาเอเอมินูก็ไอเปียวลูกไอนี่เดทเทมาไปเลยแต่แกรอไอนี่เดนักขันตัวจงใจยินดีลูกไปพิจารณ์มาท่ามาตีลูกบักขมยาแกว่าเสียจีเอเสียจีนูละไอเล่โฮ นักขันนูลาบิโซยตัวตัวบาร์ร์คำยาที่ตั้งไงยะซาดายะฮอตามีจวนไลน์ต่อยขึ้นมาจ้าในบาร์ล่าอืมโซรากาโรเบซ่าบอสโซโรสิกามยาบีในเสียตยาโกมลงสันนั่นเองมาตีในบาร์ล่าท่าสุยขันอาเปียกันชินีบีบอสยาจีเอพยาพยาอเมริเซียเลตโกมาเกย์ในนอบุลาจิมีเอโตบิดอเลอืม ที่ตั้งไงมาอะไรกันก้องกันยินเนาะตัวจ้ะยาวเท่าตรากินก้องยินน่ะพี่อืมเฮียรียาพิวไปไล่อยู่เนี่ยก็สูบไปสูบเอาไว้ตัวลาจามาหมกช้าไปพี่ฮะจะเกล้าเหี้ยเสียจีพี่จ้ะเอ๋เขาบอกเสียจีพี่จ้ะตีจานไล่มาท่าซังมาโยงจีเรตบอกละคุยจะยังไงเท่าไรซังมาเงาคุณเนี่ยทำไรพี่จินตุลพี่ลุงน่ะไอ้อะไรกันท่าละมาท่าละมากูพี่จ้ะเนาะต่อมาดีเย่ ถ้าทุบกิซากูรู้น้องมาซีเซนโลยาบาร์เร่วันตาไรด้าบ้าเย่บ้าเสียเลยท่าลาบีท่าลาบีอยู่ให้มาท่าซีเนอมาท่าซีเนอดูข้าบาร์เบ่เขามาทายาญาติเราหมู่กันเนี่ยไม่กันเนี่ยเลี้ยจ้าตัวมาพี่จะเนาะไปยังนี่ได้เลยพี่เลี้ยบ้ามาพี่บุญเนาะเขาเก่งเช่นจะเนาะวันตาไรเด็ดเก็บบ้าโอ้ฮะงาเล่วันตาเลยฮีเจ้าก็ใจท่านลงไปพี่เสียเลยนี่ก้าวบีเนาะ จะเกิดรอเสียจีอุ้ยจีสวนสายเอ้กูพี่ยังมีพิสูจน์สาวๆไปบ่อยาเร่ฮอดีก็จะจีเอ็ตมีเอ้เจ้าทุกเสียลีขมยาคุโลทุรุรนอพิลาดาบ่เขาบูรานนวันจะจีมียาจันดีเร่จะนอนเล่ป่าเร่ลีชัวเร่ก็ยังไม่มาเนี่ยเท่าเนี่ยเล่เท่าไปเลยอยู่ในจีซังเอ้ตราคิโมกิซากูเล่สับิเซนราจาโอโน่พอลูซีเซมาเร่เล่ตราคิโมกิซากา ขมยานในจงเนี่ยลงมาพิมาเจ้าเส้นลาบิดาย้อนในย้อนจ้างก็ช่างงบพิบีตราเดสับโบเลยลูกกองบอบยาอามาเบฟูตัววาดีเย่ไต่กองเนี่ยเลี้ยบบอบยาเสียเล็กกูไปดูตัวแต่ตาลงกองตัวเดียวย้อนดูย้อนได้ตัวเลยโจชิมาโบกองเดียพอจะไปดอบอยู่เฮ้ปอกคอมิมิเข้ามาเลยลุงมาจีปอกคอบ้าจะน้องไม่เมมูเดียตัวน้องได้ยามีบาร์เรติจีเย่
ရှက်လဲရှက်မိပါတယ်ဒါကြောင့်ခုချိန်ကစပြီးတော့တေးရေတရက်ကိုစွန့်လို့ပြီးစိတ်သက်လူသိနဲ့ရဲရွာအကောင်းကျိုးဖြစ်တယ်တရားဆောက်တဲ့လုပ်ငန်းမှာကျွန်တော်ချွေးနဲ့မိုက်ကျွေးကိုစက်ဝင်ပြပါဗျာတိတ်ကောင်းတော့မကိုပေါက်ခေါ်ရင်ဟင်ဆရာလေးအခုလို့အတိတရားနဲ့အမားအမှန်ခွဲခြားတတ်လာတဲ့ခမည်းကိုအားလုံးကခွင့်လို့ကြမှာပါဗျာအားလုံးကခွင့်လို့ကြမှာဟုတ်လားဆရာလေးကြောက်ကို ကြားရနေရမှာတောင်းပေးကြပါတော့ဗျာရက်ကောင်ရက်မြွေမိတာနဲ့တရာစားချောင်းရဲမှာဖြစ်တယ်တရွာနဲ့တရွာချက်ကင်ရင်းနှီးမှုအပြေအဝရှိကြပါကြားလားရွာနှစ်ရွာပူးပေါင်းပြီးနေ့မအာညမှာတရာကြီးကိုတီးဆောက်လိုက်ကြတာတိတ်မကြလိုက်တရာကြီးပြီးစီးသွားပါရောလားဒီကြားထဲမှာဦးမြင့်ကြီးရွာကိုတစ်ခေါက်မှပြန်မြောက်ဖြစ်တဲ့အံ့ဩပါတယ်ဗျာဆင်စုရွာဘက်ကိုခြေဦးမလှည့်ဖြစ်ရခြင်းအကြောင်းရင်းက ရှိနေလို့ပေါ့ကွာဟွန်းရွာမှာဖះပွဲကျင်းမှမယ်ဆိုတော့ဆင်စုရွာထဲကကာလာတော်တွေဖြစ်ကြတယ်မောင်မြကြီးနဲ့ဖိုးတဝေတို့ကဥဆောင်လှုပ်ရှားကြရပြီပေါ့မြို့တက်ပြီးတော့ဇက်ပွဲငှားတဲ့ကိစ္စအစဉ်ပြေခဲ့ရလားဖိုးမြေပြေပါမြို့ကဇက်စရာဥသိစင်းရဲ့ဇက်ပွဲကိုဆံရံပေးပြီးတော့ငှားခဲ့တယ်လေဟဲဟဲကျန်တဲ့ငွေကိုတော့ ပွဲစီပွဲစားထွက်တဲ့ထွက်တာနဲ့ညကြီးခြေရမှာနမဲကြီးမင်းသားမင်းသမီးတွေပါရဲ့လားဟမပါမဲနဲ့နေပါမလားဇက်ကြီးကိုဈေးကြီးပေးပြီးတော့ငှားခဲ့တာကွဒါတော့ငါမို့လို့လိုက်တာပွဲခွင့်ကတနက်စာပြည့်နေပြီဒါနဲ့ဇက်စင်ကိစ္စကိုပြီးပြနိုင်မှာမလားဖိုးတဝေးဒီနေ့ပြတ်နိုင်တယ်အမိုးနဲ့အကပဲလိုတော့တယ်ဟအားလုံးလွယ်ရီဖြစ်နေပြီဟဲဟဲဟဲ ဒါဆိုရင်တကြီးကိုအကျိုးကြောင့်ပြေးပြီးတော့ပြောအောင်ပါပဲမြို့ကဆန်းဆွဲရောက်လာပြီဟဲ့ရွာသူရွာသားတွေကဇက်ပစ္စည်းတွေကိုကူပြီးတဲချပေးကြတယ်ဘူးအချိန်မီရောက်လာပါမလားလို့စိတ်ပူလိုက်ရတာဇက်စရာရဲ့ကျောက်ကအချိန်ကိုလေးစားတက်တဲ့ကောင်းပါဗျာကျောက်နဲ့အလုတ်တူတူတွဲလုတ်သူမှန်မြတ်ကိုလည်းအချိန်တိကြပြီအလုတ်လေးစားတက်မှာကျောက်ကကြိုက်တယ်ဒါနဲ့ အမြဲပြောင်းလဲနေတဲ့တရဲမောင်ကြီးဆိုတဲ့မင်းသားမပါဘူးဆိုဟုတ်တယ်ဒီကောင်ကအချိန်မလေးစားတတ်လို့ကျုံနဲ့လက်တွဲဖြုတ်လိုက်တာပါမလားဘူးဟင်တဒါဆိုရင်ပြဿနာပဲမပူပါနဲ့ဗျာအဲ့ဒီမင်းသားထက်ကောင်းတဲ့မင်းသားတလက်ကိုစီစဉ်ခဲ့တယ်ဗျတရဲမောင်ကြီးရဲ့ဆရာအောင်လန်တော်မောင်မောင်ခင်ဆွေရဲ့သားတပည့်မြို့တော်ရေးဝင်းဆိုတာပေါ့ ရွာရဲလက်ကျင်ညာတဲ့ကောင်ကိုအချိန်မီသတိပေးဖို့ပြေးလိုက်အောင်မှာပဲဖူးမမှားရွံ့ရအောင်သတင်းစကားပြောရရင်မင်းသားကပလဲရမမှိန်တမိန်မှာအမြဲဖြောင်းနေတဲ့တရဲမောင်ခေမာတဲ့ခမညာဟိုဟိုဟိုမောင်ခေဒီညမပါဘူးတဲ့ဟိုက်တရဲမောင်ခေမာတဲ့ခမညာမောင်ခေဒီညမပါဘူးတဲ့ဟိုက်ဒုက္ခပါပဲကွာနေရာနဲ့អော်ခဲ့ပြီဟာ အဲ့ဒီနေရာကိုနောက်တစ်ခါထောက်အောင်ပြရမယ့်ပုံပဲဟွန်းဟုတ်ကဲ့ဒီညမှာတော့ဖြစ်ကျွန်တော်စောစောကအော်ခဲ့တယ်လို့မဟုတ်ပြန်မှုပါတယ်ခမညာဟင်မင်းသားမောင်ခင်အစားကပြအတုံးတော်ခမဲမင်းသားကြောက်ကအဲဟိုရင်ခက်တယ်မဟုတ်သေးပါဘူးဟိုဗျာနာမည်မှဲ့စရာရှာလို့ကွာမင်းသားမောင်ခင်ရဲ့ဆရာမင်းသားတက်တယောက်ပြောင်းကားမှာဆိုတဲ့အကြောင်းဟဲ့လူဒီမဲခမညာဘာတွေရှောက်အောင်နေတာလဲအမဲ ငါလုံးငါလုံးနေတာမင်းနဲ့ဘာဆိုင်လို့လဲမင်းဘာကောင်လဲလူကခွစ်ပြစ်တဲ့ဒုက္ခလောက်နဲ့ငါ့ကိုလက်ဟောက်တာကြည့်စမ်းတခါအော်ပြီးသားကိုနောက်တစ်ခါထောက်အောင်ရလို့မောရတဲ့အထင်လာရှုပ်တဲ့ကောင်ဟိုက်ရက်လိုက်စမ်းဟိုက်လူခမရကိုယ့်ရကိုလက်ကမဲ့မင်းသားကိုဘာဖြစ်လို့ဘလအာကိုနဲ့အနိုင်ကျင့်တာလဲတကြီးနဲ့တိုင်လိုက်ရမလားဘာပြောတယ်ဒါမင်းသားဟုတ်ပါတယ်ရှင်ရှင်းပေးပါဦးဆက်စရာကျ
ตุงเนตุมาเบเยเวนกะเนกัดเตဖြစ်ตွားရတယ်အမေပေးထားတဲ့နာမည်ပြတ်ပါပြီဗျာဩကာနီးမှာရဲကိုအစဖော်မြောင်မိသွားတဲ့ကျုပ်အဖြစ်ပါခုမှဘာဖြစ်လဲဆက်စရာသာရောက်လာရင်ကျွန်တော်နာမှာဟွကျုပ်တောင်းမှမပါတယ်မင်းသားရေနော်ကိုလောက်ကိုမမေ့လျော်မပေါ်မဆားတဲ့လုံမှာပေါ့ကံကောင်းလို့ဒုက္ခမရောက်တာကဲဗျာဒီတစ်ခါမမားစရာကိုစိတ်ချ Nyuro yewin, mingale, ko kaya me apayngu,
Mario Michel, little no. How hocket uji? Muro, yewin by the camia. Cut dego kins ha look like babi. Takedo, Sassia go to senso duca. Long as I am a damn wadana patubo. Mommy piggy the sing with dinner. Pay white and lighter. What work way to all? Lagani jama, kamangana, nisa ya ludigo, suko get a get ali. Deeper macalapan toma pito me. Dinya, pass it of gamale, minda. Eh, holy, Pietalo, mayma. Jotin satai tata solo, willa wewe. Minta monkey, monkey go pimanga nine dajo, tutu yewingo, minta baso be, a ten pandini yadabo. Obra kayo, pare levia, eh, ho. Alibaba net letangaya levia. Let us see by the no, a low when I taught all I looked at let the mago poundy dongaya she be. Mamiere the bobo. Lua da piano sasia. Pama malubau. Teacher na takudo she de. Ti yoni chosoma naile bali machami buda. Eh. Yuabe yaga copora jipotilu. Nyaga songdore. Hoga miniare yabo. Ha. Hola. Jesu babia. Pay one got a GJ babyo. Pure zasia. Sala yarabia. Poetra dome. Pasa kayam lesura ara. How dabe. Kapia yam is second and pata be. Sapo darigo piopia like the day. Along the pop out and no. Dinya, hova yaka, chomisi na yego toazia she day. Chomne yanyi jinide, go pota jibo. Matualuga macabu, a chami piano lamaba, same bujane chara. Puegin emma, luga a pibe. Puesa tobi sovaro. Tangango nima balo. A puro tobi sorane. Sasiago arinyadra. Jane nyaji pichi yare. Sasiagale, yaring we took go eight de tebi dane. Disajoman, we look at yazija, lama tobi only. A chain lubi, lorere jare. Nayaka saga matom pi toya ome. Jogo kumbia omya. Hoke. Uji uji, ele. Pio zasia, cana neva o. Jano kaya mezaka, baluna tayame kama. Adi kama tangi. Nga yau piange ma ba. Nga pian yau ma sabi nyon jame. A chain me piamia luka toka babia. Zasia ga a chain go lizabi. A loco tija pieta du sura tia ne minda ye. Tukamya. Matuama pia toyame lumu yikisa jau toya shadaba. Kayitri on lo. Chokuda yarega mi napi labare. Mapuane. See saw Pido women bia. Sassia, Massibi me. Sassia, no jada de die. Wunji de twa, simbi in twa. Napado tonetti do hollow way. Ye ye ye, mita, jama, chama, shunamia. Oh, pare. Ye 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 ye. Leakin than chapo jama. Balloon, mita. Puangan pola chimaro. Shui, hobby qua chabi. Sangale, mutuadro. Pretagale, a jack to it abo. Balloon and Minda Gale, a swam of Piaga Piala Jarama. Hey, Blue, Kang Bowlai, Minda, Time Yomia, going to Pian Cha Guam. Let young Rabi Lee, D Kankani that Nana in Jadobi. Now come Piamu, three topi oma. Maumiaji, Mammy Jiko Rang, Sakombo Tabi, Time Pong Jagane. Hey, Balloon and Minda. Break that jago, lining ye, mole and dolly, maybe you. Now the camp young would then be. Break that jack, lining them, how boob ya. D come away. Balloon and minda. Padu te beamasurago. Sassiaga, piomato boob ya. Sassiago, a mian cobe java. Dito ma. Sassia, tore yago, libo. A mian season yadabo. Jok did it, jok dorme. Ho yado. Pay wine him a pay show me the sassiago. Dan tree yadabo. Show me maybe Jenny de Sassia. Ain't Pianchi? Eh. Say young Piambo chain of Matibu Pianidago. Lamina to go down. Told that to be the hollow like the day. Balloon and Minda Tay, Minda by Nina Sura Lida Matia, Ton and Gatoni Bay. Tasso in Blue the Biama Bo. Hobby. Blue the Yamare, Pido, Sacco Bomato. No Uzalo. Mohai Pimans on a ye ye be she needed a chain bo. Minda go and nine bay. Bluga te he. Kalaka jada pure, come ye at tango. Machana on pinny day. Chaya mea at so. Second, the water at the tabido or pure abo. Blue te guapura machabula. Sassia malida pime. Dido ma,
ဘလူးခမရဝန်တာအယနဲ့ခြေကားရလက်ကရလဲချပြလိုက်ရောပါလားတေပြီပျော်လိုက်တာဟေးဒါမှဒုက္ခမြကြီးကွာပြိတ္တကလက်ခုပ်အောပါပြီးပြီအော်ခဲလိုက်ကြတာဇက်စရာပြန်မလာတာကိစ္စမရှိဘူးဇက်သမားတွေကိုညကြီးတပြားမှချေမသွားဘူးတဲ့ဖယားဖယားအတူပအိမ်မှာလဲဇက်စရာမရှိတော့ဘူးကြောက်ခုပဲအဲ့ဒီကပြန်လာတာဖဲရှုံးတာမှာဝဝကိုကွဲရောပဲတဲ့ သူထွက်သွားတာကြာပြီဆိုပဲဟေးဇက်ဖို့ခြေလိုက်တဲ့ငွေကိုဖဲရှုံးတာကြောင့်ဇက်စရာထွက်ပြီးမှအာလုံးသိရတော့တယ်ဒါဆိုရင်ငါငှားပေးလိုက်တဲ့မြင်းမပါသွားပြီပေါ့လောက်ရပါဇက်စရာရဲ့တူဝီးချင်းတော့ကလိန်ကြသွားရတဲ့ဗျာဇက်ဖွဲ့သားတွေကိုတော့ရွာကန်လူတွေကတနာတာကြောင့်စုဆောင်ရသည်မဲ့ငွေကြီးလေးနဲ့ဇရိတ်ပေးထောက်ပံ့လိုက်လို့နေရက်ကိုပြန်နိုင်သွားကြပြီမဲ့ မောင်မြကြီးတယောက်ကတော့ငါးစီသနာကိုစော်ကားတဲ့ဇက်စရာနှစ်ကိုတွေ့အောင်စာပြီးတော့ဆုံးမရမှာကျင်းနဲ့မဲကွမြေကြီးတဲ့တကြီးပဲရှိတယ်ရွာထဲမှာလဲမျက်နာမရတဲ့အပြင်မြင်းဘိုးပါရော်ပေးရတော့မှာမို့ရွာကနေတချိုးတဲ့ထွက်ပြေးခဲ့ပါရောလားဖေးရင်မြေကြီးရှင်ရင်လဲမြေကြီးပဲမြေကြီးတဲကိုမြေကြီးမရောက်မချင်းဒင်းနဲ့အပြက်ရှင်းဖို့ငါလာပြီဟဲ့အဲ့ဒီကားစားလို့ဇက်စရာကိုရှာပွင့်ရင် မျိုးမှာပဲတောင်တွင်နေခဲ့တာပဲငါဝါသနာပါတယ်စာတို့ပေးစားလေးတွေရေးပြီးဘဝကိုရက်တည်ခဲ့တယ်ဆိုပါတော့ကွာရွာသားတယောက်ဇက်ကုံဘုတ်ကိုလွှားခနဲ့ခုန်တက်ပြီးပြိတ္တအားလုံးမျက်ဝါးထင်နေမှာပဲအပိုးတွေမကြွားတော့ပါဘူးဘလူးနဲ့မင်းသားတပ်ဖို့နေလိုက်ကြတာဘသူမှအနိုင်မတက်နိုင်တာပြိတ္တမြင်ကြတဲ့အတိုင်းပါပဲဒီအချိန်မှာဘလူးသေးစားဟဲ့လို့တခွန်းနဲ့ပြောလိုက်ရုံနဲ့ ဘလူးခမရဖင်တောင်အောင်လက်မီစန့်သွားတာဘလူးကိုနိုင်တဲ့အာကရောက်ကြတို့ဆင်းစုတာမောင်မြကြီးတဲ့ဗျာဟာဟာဟုတ်တယ်မှန်တယ်တုတ်တို့ရွာသားတော်တော်ဒီတစ်ချက်ကဂုံတယ်ဗျာဟာဟာဒါပေမဲ့အဲ့ဒီညကပွဲဆက်မကဖြစ်တော့ပါဘူးဇက်စရာရောက်မလာလို့ဒုက္ခတော့ရောက်ပြီထင်တယ်ဖိုးမြေရဲ့ဖြစ်မှာဖြစ်ရလေဦးမြေရဲ့စိတ်မကောင်းစရာနော်ဘဝဆိုတာဒီလိုပါပဲကွာမြို့မှာကျင်လည်ရပေမဲ့ มวยเยยั่วกูตะเน่มาไม่ลงไม่ได้ก็อ่ําแหมเบคุงาสาตีเมโกงาเปลี่ยนง้วยยะไปสรอกยังโกจีนูเดะตะเก้แกอฉิ่มสิบุปิสิฤโกเปญยัตถาสินโมลุจะซออุเมสายั่วสาดันแท้ๆลุ่ยตะลงเบงาเตเก้มาบอพูอุเมโกตุ่ยอ่องชาบิขอลานายเก้ดาจนตาวนเจบาบิปะลุยโยขะมะอตวยซาลีดิเผ็ดแจ่นยิไล่ปะลาเก้เดอ้าลงเยสนะมะจาเกินปี้วะรอเม အားလုံးရဲ့ဆန္ဒမကြခင်ပြေဝတော့မယ်မိရထားကြီးကဘူရာစင်ကိုရက်နာခဲ့ပေမဲ့ပလွေယူးရဲ့အတွေ့ကမရက်နာနောင်လာမဲ့နှစ်တွေမှာလေဖျားပွဲတော့ကိုပျော်ပျော်ပွားပွားကျင်းမှပြုလုပ်နိုင်တော့မှမြေကြီးလက်ခတ်မလွဲဘူးကိုမြေကြီးကလည်းသူ့အတွေ့နဲ့တူပဲညင်ခွေးတွေကတော့လမ်းမော့ပဲရအင်းအိပ်ပျော်သွားလိုက်တာမေးကနေအိပ်ပျော်သွားလို့နိုးလာတဲ့အချိန်မှာတော့ဟာဦးမြေဦးမြေဘယ်ရောက်သွား အပေါ့ပါတော့တာနေမှာပေါ့အထဲမှာလူရှိပုံရတယ်ဖွင့်လို့မရဘူးအတော်ကြာတဲ့အထိဦးမြေကြီးကမပေါ်လားအိမ်သာထဲမှာမူးပြီးလဲနေတာမသိဘူးလိုက်ကြည့်အောင်မှကျွန်တော်အတွင်းကဂျက်ဖွင့်တံကိုကြားလိုက်ရဲ့အိမ်သာတက်တာကြားလာကြည့်လိုက်ဦးအိမ်သာတကားကိုပွင့်တော့တဲ့ချိန်မှာတော့ဟိုက်လွယ်ပြီဦးမြေလည်းမဟုတ်ဘူးရှေ့ကောင်ကအဲ့နေနဲ့ဘာကြီးကိုနှုတ်ပြီးမေးကြည့်ရင်ကောင်းမယ်ဒီမဲ့ဘာကြီးက
ho. Napu bian bian ne sibian lai tau lai lu piora la mao ye. Tu ga longa ne napu ra la gre ga seno abi kwe. Pia, adi bura ma yet asai do. Luo jade ga kawa wa ludia go tu bi. Tinga tiang ni ra kulo ye yu yene. Sara zang tau ye yara be. Pido, ngana te adi sa yogo te baby. Mao ye nora yen disa pila bo ma doare. Jo. Hin? Umi pelu lu lai balai. Jesu babai bai Paluyo, ngalo ite ma sanyo sao shire, sende piasa kabo twa, juama meme usa mido piasa taitan neba. Pero yamatange nga yau lage me, nga twa yichi de geza, mamio lime pobola lo, mine kata lanko ila yada, ngago nale biba. Po, tutu de umi, kita yango. Ho babi, tu shani ne sasia utasingo tu da lo piame.
ngaye chinu mu de yo phai to ya bian bi bo u mie ti ya kan kaw ma si khu lo sin su ywa ne na win ya ba a si we kho yu ya chin kaisa ha sin su ywa ne na win ya so da ta toi de ta ta de lo su ywa la au su zi mu a pye ne a chou du pu paw saung ywa ya ma a chain ko yauk la bi di do sin su ywa ma phaya pwe ne pyo pwe shin mo chin ma pyu lo mae kaisa do ne ywa lo ma ta won shi de e ho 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 ka la ni da ho ba de a ta ye ma nyu ne chano plu yu pyan yauk la ba bi ti ji me u mie ji ba ka ye la ti ji me ye nyun ja ja tai ta so san bya myu ko twa bi u mie ji ko sha bon daw phwin ka ba de myu ko twa da nya ta so san bya lo ka ba le myu ma cha paw lo la pyo sa ma au myu ma cha ma paw bi me ka paw de ba ti lo le ke tha ba ro kwa Mommy Gina Twiggela, Ku Tuga Bamale. Palu Yoga, Pipia Kedme Alonso Go, the genie only the qua. Yadu Yadari go shimbia rabo. Umi garo, a chimmy yawna met the boshi de. Kai, Tasso ye subway dra, Palu Yuba chisis in Biroque. Mane, diga, chonsia le shini dabe. Ni night time in Biro Lobo qua. Hog ba, the man longo mame bubio. Counter car, yes, she do. Japan sibo low. Dog tongue at the jida boga, jala. Joke up some yazo tedana no. Joke same be a low me. Shame be in the yaga, the yuidama mayobu dabe. Ibagua, same be a luchinago. Yo, disago luchat hunting a poche. Be jamme. Ha ha ha. Dime ujaba. Joke sulagong a lojina yama bia. Namaya yichopia ma gausa pime. Ho, money be so easy. Namaya, you chop your mecca, some hope will pure yama. Sago to the chapalo, pure yene qua, tui. Eh? Gay, pian summer, ready? Namaya, you chop your mecca, some hope boobia. Mokono, yuata umbo, pian leading a cana matis open a puppy me hey. Toka babe. Mokono, yuata babia. Pega tis open a palayabian ale. Pian leading a car. Nama timelo yirada, mammy and bula. Let ye go palo yao yima bo. Bok by kami mi yido. Naga a saint chaw. Now sa dready pila yada. Sambi and sasago chakai lady. Napo chaga ta mau. Ta we to, eh? Majim me hobby. Hakao. Me pila siya zigo. Ta we to le baline yainago. Pia. Uji ta we to go sogara mobau. Sajan nida ba. Janoga salongo bao mi ma papa da da suro ho. Boya nile li, mia kong lo li pe. Di bong zan du ne, sen bo ta cha yino, nga ba mako ma fe jare. Umi ga le bom la, ba lo yin kao ma le. Chao siya, lo ba o. Take pinya shunri ma mhau be bia, jide du gare ga le ta po cha bao cha ma ba. Pyo wa shun me tku ni ne, Pure be young tata bello, say tema, my yu yin, won't bobare. Addie luba, say pine pieta, gomare. Boyuta season pie, stang jade, nyanta, tassata nabadwa. Mikele ye, shave ye, ibwe. Break the garo, the canet apila jadama. A cock on the way, ha. Juarega, punailine, mummy udo dwebo. Fu, do de ye, payaja malu, boyuta saint chodavi. Sako boma cani donga hoda. Sing out yoruma pitanaga taba yola. He he he. A ching yorukong, ke he ke. Ha pap papi. Sako boma cayne. Jamaya time they tummy onazago. Chadown it in that door. Takelo, chumia chutuagi. But now, shako limile. Tamenta loma tigare, hm. A change in we wear, tig and labor way, no. Yeah, why man, I go nine get them ya. Dini yama, the county can yavi. A cana selago, paya two grime jime. Pocho gale, do janetu. Muji maji loaded coebu do poigale, paya jibe pitunia. Say, gonsi do api. Chatares are a mini lumiala. Pocho jiga pine edia. Do kind harret aliama, sayoko cone catara tuila. Calaca chagani, palu yuku and three pidoma. Don't know me, qua. Toba. Dot, dot, dot. Pasa yada, do you need a bo? Dido,
ဖိုးချက်ကများတန်လျက်ကိုအတာမပြီးစာရွက်ကိုကြည့်မယ်လဲလို့ရောအဲ့ပြစာရွက်ကကော်ရီကော်သွားပြီးဟာစာရွက်ကိုလိုက်ဖန်ရင်ဇက်ခုံပေါ်ကနေအရှိန်လိုမျိုးပြုတ်ကြလို့သတိလစ်သွားပါရောလားဖိုးချက်အဖြစ်ကိုကြည့်ပြီးပြိတ္တအားလုံးငိုအပ်တဲ့ရေအပ်တဲ့ဖြစ်ခဲ့ရတယ်ကပြတယ်မှတ်လို့ကြည့်နေတာဘာဟုတ်လို့တော့ဟာဖိုးချက်ဖိုးချက်သတိရပြီလားဟင်မင်းနဲ့ကွာငါထွက်ပြေးချင်းဆိုင်ပေါက်လာပြီအဲ့ဒီအချိန်မှာပဲနဝင်းရွာသားတယောက်အပြေးအလွှာရောက်လာပြီးဘျောကိုပလူယိုမတင်ကားပေါ်ရလူတယောက်ကိုတံတားပေါ်မှာတွေ့ခဲ့ရလို့ဟင်ဟေးဟာတုံတုံဟေးတုံတင်းတို့ကြည့်လို့ကြဟေးရှေ့မတုံးနဲ့တုံးရင်ပြစ်လိုက်ထဲလိုက်မှာနော်ဟာကျွန်တော်မပါဘူးဟင်ဒီတန်ကိုကြောက်ဘူးပါလေကြောက်ဘူးပါဟုတ်ပြီဥမြေဟဲ့အောင်ဖုံးမြေဝမ်းသာလိုက်တဲ့ဥမြေရဲ့ဥမြေအတွက်ဆိုးရိမ်နေကြတာလမ်းဘူတာမှာဆင်းသွားတာဘာဖြစ်လို့ကျွန်တော်ကိုပြောမတော့တာလဲဗျဒီလိုကွာပေါင်းတဲ့ဘူတာကိုရောက်တော့လူအောင်ကြတဲ့မှာငါရှာနေတဲ့လူကိုတွေ့လိုက်တာနဲ့နောက်ကနေခြေရခံပြီးတော့လိုက်သွားသွားငါလိုက်နေမှာသူတိတ်သွားတော့ရှေ့ကအတကုံကိုပြေးတော့တာပဲကွာအဲ့ဒီအချိန်မှာပဲအချိန်ပြင်းပြင်းနဲ့ကားတစ်စီးကဘွားကနေပေါ်လာပြီးဟာဇက်စရာရဲ့ဇီဝင်ကိုခြွေပြစ်လိုက်ပါရောလားမသေးခင်သူ့အမတွေတော့ခွင့်လို့ဘို့ငါ့ကိုတဖွာပေါ်တောင်းမှန်လိုက်တာမှကွာသူ့ဖြစ်ကိုငါမကြည့်ရအောင်ပါပဲခံစားရတယ်ပြီးတော့လောကလည်းမှာမျက်နှာငယ်စွာနဲ့ခိုကိုရမယ်ကြံရိတ်ခက်ရတယ်သူ့ရဲ့သမီးလေးကိုစောက်ရှောက်ဖို့ကြောင်းအတနာခံရှာတာနဲ့တသက်လုံးစောက်ရှောက်ပါမယ်လို့ငါကိုယ်တိုင်ဂရိပေးပြီးခလေးမလေးကိုလက်ဆွဲလို့ပေါင်းတိပြုံးကနေဆင်စုရကိုခြိတက်ခဲ့ကြတယ်ဆိုပါတော့ကွာခလေးမလေးကအခုဘမလဲဟာဦးမြင့်ကြီးဆိုတာပေါ့ဟိုးကနေလာနေတဲ့ခလေးမပေါ့ဟင်တူလားရန်ကုန်မြို့ဘတ်စကားပေါ်မှာပြဿနာတက်ခဲ့တဲ့အမျိုးသမီးမှာပလွေရိုးချက်ချင်းမှတ်မိလိုက်တာပေါ့ကိုကြီးခလေးမဆိုတော့ငငယ်လေးမှတ်နေတာငါတွေ့ကျိတ်နဲ့ထွေးမိတဲ့ဘုံအီမကြီးပဲအမလေးဟင်ကိုငစင်ရိုင်းကိုအိတ်ဖောင်းလို့ချိတ်တောင်းတာပေါ့လေဒီတခါတော့နင်ပြေးနိုင်မှလွတ်မဟဲ့ဟဲ့ဟဲ့ဘလို့ဖြစ်ရတာလဲကိုကြီးရဲ့မိလေးရဲ့အဲ့ဒီညကပြီးသူကပြီးလိုက်သူကလိုက်နေဆင်စုရွာတရွာလုံးဖြောင်းစနေတာပေါ့ရွာထိပ်ကတစ်ပင်ရိတ်မှာတိုးတိတ်ညင်တာချစ်တေးကပြတွေတီကာဖွဲ့ရင်နှလုံးသားချင်းတရားခိနေကြရဲ့နှူးကဘသူမှသတိမထားမိကြဟုတ်ကဲ့စာအုပ်တွေကတော့ဒီမှာနေပဲပြီးဆုံးသွားပါပြီ။လာရောက်အားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်။